စာရေးဆရာမောင်စုရှင်ရေးသားကြတယ်။ပင်လယ်ပြားနဲ့တငါအိုးဆိုရဲစာအုပ်ထဲကအပိုင်းငါးကိုတင်ဆက်ပေးမှာပဲဖြစ်ပါရှင်။သူကတွေ့တက်နေတဲ့လက်ကိုဘောင်းဝင်နဲ့ပုတ်ပြီးတော့မှလက်ချောင်းတွေကိုသွေးပူပြီးပျော့ပြောင်းလာအောင်လှုပ်ပေးတယ်။သို့သောတုတ်ကွေးနေတဲ့လက်တွေကပြတ်မလာပါဘူး။နေပူရင်တော့သွေးပူပြီးပြန့်သွားမှာပဲလေလို့သူတွေးမိပါတယ်။ဒါမှမဟုတ်လေစားထားတဲ့ငါကအစာကြီးသွားရင်အာရှိပြီးပြန့်လာမှာပဲ။ဒီကဲလို့လက်ကိုဖြတ်မှဖြစ်မယ်ဆိုရက်အရေးအကြောင်းပေါ်လာရင်တော့ဘာကြီးပဲဖြစ်နေဖြစ်နေဒီလက်ကိုမရရအောင်ဖြတ်ထုတ်ပြရမယ်။အခုတော့နေပါစေုံလေ။အကြံပြန်မလုပ်ချင်သေးပါဘူး။သူ့အလိုလိုပြန်ကောင်းလာပါစေအောင်။ငါကလည်းတညလုံးသူ့ကုန်မယ်။အလုံးများများပေးထားခဲ့တာ哦။ကျိုးတွေကိုဖြတ်ပြောင်းမှထိထားရသေးတယ်မလား။အဖိုးကပင်လယ်ပြင်ကိုလမ်းမျောကြည့်လိုက်တော့သူတယောက်ထဲအထီးကျန်နိုင်လာတာကိုသဘောပေါက်မိပါတယ်။ရေနဲ့ထက်မှအလင်းရောင်စင်ကွက်တွေကိုတွေ့နိုင်ပြီးကြိုတန်းဆင်းသွားတာကိုလည်းတွေ့ရတယ်။နေတက်တဲ့ပင်လယ်မှာထူးဆန်းတဲ့လိုင်းဤကလေးတွေထနေကြတယ်။လေပြင်းလှောက်တဲ့အတွက်ကြောင့်မလို့တိမ်တိုက်တွေဖြစ်ထွန်းစနေပါပြီ။ရှေးစီတစ်ခုကြည့်လိုက်တဲ့အခါမှာရေဘဲတွေကမိုးကောင်းကင်ကိုနှောက်ခမ်းထားပြီးတော့မှရေပြင်းထက်မှပြန်သန်းနေကြတယ်။တခါတည်းအကောင်ထဲမပြီးဝါးသွားတဲ့အခါသွားပြီးတော့မှရုပ်လုံးပြက်သွားတဲ့အခါလည်းပြက်သွားတယ်။အဲ့ဒီအချင်းရာကိုမရတဲ့အခါမှာပင်လယ်မှာပဲဖြစ်ဖြစ်လူတရဝါမှာသူတူတူတည်းကမဟုတ်ပါလားလို့တွေးမိပြန်ပါတယ်။တချို့သူတို့မှာလင်ငယ်ကလေးနဲ့ကန်းချီပျောက်တဲ့အရက်အထိငါးဖန်းထွက်ဖို့ကြောက်ရွံ့ကြတယ်။လေမုန်တိုင်းထန်ပြောမှရုပ်တည်းရဲ့အဆုမရတဲ့ရာသီတွေနဲ့သူတို့ထင်မြင်ပုံမှန်ပေမဲ့လေအခုလိုမုန်တိုင်းရာသီမှာမုန်တိုင်းကင်းတဲ့အချိန်ကာလပိုင်းမှာအကောင်းဆုံးအခါဖြစ်လေပါတယ်။ပင်လယ်ပြင်ကိုရောက်ရှိတဲ့အခါမှာလေမုန်တိုင်းကြတော့မယ်ဆိုရင်မုန်တိုင်းရဲ့အရေးလက္ခဏာတွေကိုရက်ပေါင်းအတော်ကြာကကြိုပြောမှမြင်နေရလိမ့်ရှိပါတယ်။ကမ်းခြေမှာရောက်ရှိနေပါတော့ဘာကိုအကဲခက်ရမှမသိတဲ့အတွက်မုံတိုင်းကိုကျူပြောမှမသိနိုင်ကြပါဘူး။ကောင်းပေါ်မှာနေရတဲ့သူတို့တွေတင်ရဲ့လက္ခဏာတွေကတမျိုးသဘာသာဖြစ်နေပင်းလိမ့်မယ်။အခုလောလောဆယ်မှာတော့မုံတိုင်းလာမယ့်အကြောင်းမရှိပါဘူး။အဖိုးကကောင်းကင်ကိုမှောကြည့်ရင်းနဲ့တင်တောင်တွေဖြူဖြူဖွဲဖွဲအလိမ့်လိုက်ကိုနှစ်သက်စပွဲမြင်နေရပါတယ်။အဲ့ဒီထက်မြင့်တဲ့ကောင်းကင်ရံကတိမ်မြင့်တွေဟာဆိုလို့ရှိရင်စက်တင်ဘာလကောင်းကင်မှာတဖွေးဖွေးထက်လင်းရှိပါတယ်လေကလေးကတော့ဖြူးလာပြီရာသီဥတုကတော့ငါဖက်ကပါနေပြီငါကြည့်သူ့ရဲ့ဘယ်ဖက်လက်မှာကြွက်တက်ဆဲဖြစ်ပါတယ်သို့သောကြည်ဖြည်းဖြည်းနဲ့ပြေးဝင်လာပါပြီကြွက်တက်တာများတင်မုန်းဖို့ကောင်းလိုက်တာကိုကိုကာယကကိုကိုပြန်ပြောမှတစ္ဆာဖောက်တာမျိုးပဲအစိတ်တင့်လို့ဝမ်းဖောရင်ပဲဖြစ်ဖြစ်အော်ရအန်ရတာပဲဖြစ်ဖြစ်တခြားလူတွေမြင်ရင်တည့်ရှက်ဖို့ကောင်းတာ။ဒါပေမဲ့ကြွက်တက်တာတော့ကိုတယောက်တည်းရှိတုံးဆိုရင်ပို့ပြောမစိုးတာပေါ့။ဒီကဲလို့တငယ်ကလေးသာပါခဲ့မယ်ဆိုရင်ငါလက်ကိုတတော်စိတ်ကဖြိုးပြောင်းမှနှိပ်ပေးမှစုပ်နေပေးမှပဲ။အခုတော့သူ့ဘာသာသူတက်တာသွားမှာပေါ့လေ။အဲ့ဒီနောက်မှာအဖိုးဦးကငါများကျိုးအ short အတင်းကိုညာလက်နဲ့ပဲဆန်းသက်လိုက်ပါတယ်။ကျိုးကရေထဲကိုစိုက်မနေတော့ပဲငါးကြီးဖွားကနေပေါ်လာပါတယ်။ကျိုးကရေထဲကိုစိုက်မနေတော့တဲ့အနေထားကိုပြောင်းလာပါတယ်။ကျိုးကိုမိထားပြောင်းမှဘယ်လက်ကိုပောင်းနဲ့ခက်ပြင်းပြင်းပုတ်ပေးနေတဲ့အချိန်မှာကျိုးကရေပေါ်ကိုခက်တတန်းပေါ်တက်လာတာကိုတွေ့ရတယ်။ဟာငါးကြီးတက်လာပြီ။ကောင်းလိုက်စမ်းမှလည်းရေကောင်းလိုက်စမ်းမှဟာငါးများကျိုးတန်းကတဖြည်းဖြည်းမြင့်တက်လာတယ်။အဲ့ဒီနောက်လေရှိဘက်မှာရှိတဲ့ရေပြင်ကခုံမို့လာပြောမှငါကြီးဖွားကနေပေါ်လာတယ်။ရေပေါ်ကိုရှာကနေထိုးတက်လာတဲ့ပုံကတော့အတော်ကြပါတယ်။ငါကြီးကိုပြီးကရေတွေတဖွားဖွားစီးကြလာတယ်။နေအောင်တွေငါကြီးကပြောင်းလှည့်နေတာပါ။ခေါင်းပိုင်နဲ့ကြောပိုင်တို့ကတော့ခရင်ရင်ရောင်ရှိပြောမှကိုပြီးကထင်းနေတဲ့အစင်းကြီးတွေမှလည်းပြာလှည့်ရောင်ထနေပါတယ်။ငါရဲ့နှုတ်သီးကြီးမှပစ်ပေါ်ရိုက်တန်လောက်ရှည်လျားပြီးတော့မှတလွယ်လိုမျိုးပဲအဖျားရှုတဲ့ပုံသဏ္ဍာန်ရှိပါတယ်။ငါကြီးကရေထဲကဒီကိုလုံးကျွတ်ကျွတ်လွတ်လွတ်တိုးထက်လာပြီးတော့ရေထဲကိုရှော့ကနေပြန်ပြောမှစိုက်ဆင်းသွားတာ။ဂျွန်းထိုးဆင်းလိုက်တာတ
住地的。阿婆家，谁来我边家住的？这身高子呢，住在阿米白吉古面来的。哎，这看那嘛，阿米住的哈，阿那古这看呢，八多娃的。阿哈，阿里的人那啥不是地的喽？阿婆屋也那个出来吧的。阿米住的啊，阿那古边远边远来多阿米边边嘞。阿姐阿奶的家偏的不没要吧？阿婆屋家，阿米住边多么多啊？连那片的皮皮嘛改皮样嘞。哎，罗马皮皮皮皮，阿谁他们皮肤松露些阿个？就松啊，虽皮皮皮闹，就别穿多露皮嘞没。这多钱嘞阿呗？阿都个钞票没？都打就松啊，虽皮多耶，都阿姐呢就别多来呢。弟弟，阿贝尼呢？嘛，阿些么看来？阿达都尼阿妈说伊诺啦，就别代替阿公兄多麻烦。再咪阿个，都如果陪你的路里了，阿弟娘没事啦，陪阿达家妈的路听阿弟的。都如果拄着阿别来跟，可阿来几百把的路都追把的。阿婆话，只妈的阿弟如果追开不拉把的，只讲我帮衬着他做事的。阿里阿姐留了最开阿婆旁边，阿里阿苗那高姑嘞，都在在家嘛，盘开婆婆嘞。多多，都掉铁盘有了么好包？阿姑罗，干么面来么面变来的嘛？都面不得面，家不得面，阿的嘛？阿姐一生撇的，阿姐的高呢？都有件烟塞尼阿旁边，都也变来嘛嘞？等一夜吃到龙牛呗，高姐高姑嘞，心里在憋着巴嘞。这俩不要多嘛吧？伢来个股票嘛，老皮薄，第一家把股票大也没。第二那朋友，第二家子也，都乌多，所以没有对呗。大家追追的哈，别个别也没。追的你也把都加入马来了，追到你把的。伢家这盘你贵多把的，都弄阿呆没，帮忙别别嘛股看哪里。第一高级哈把叫空这边嘛，别来把嘞，都过都不老几的是吧？我有表姐呢，大宝贝。嗯，我对比，我家来不露露啥的，是吧？我表来姐呢。第六表来爷，昨天你来了个，都地段欧美。第六，我妈这个阿西那天，不你来了都听你不信，不熬嘞，我老也没。我的，我表来姐呢。我娘，我婶阿苗个妹，都嘛恭喜了呗。都家刘东哥得得得得米表。被买金耍那边，你打的咋是熬？变态呢，偏偏慢慢衰微，端你的第二件那个，这边吃嘛，你那就把你也别买了。还是你再来来追账喽？本来嘛，来你也太多吧的，没得再要的看嘛，都也别那个，绝对别多离吧的。没一追着，没搞到的没二件喽，都个表演呢，不靠谱嘛，带他来俺们做点个。姑娘爱宝妈，你也得来，随便来吧嘞。对哇，你打的咋随便么嘞？为的那个罗看啥你也得嘞。爱罗看啥呀？那个，谁个没得做准备啥嘞？对哇，培养你这样的，你才得留着么好吧？大妹妹，听阿姐姑大妹妹说，培养姑罗面呢，没罗妈哩姑，谁看了是可没？阿姑大，培妹妹说咯，没罗姑爸是个。陪阿婆在靠老大门路，阿妈不得看妈的心呢。阿婆我陪阿是苦累个，在对月月等六六呗，就你吧嘞。都妈被门路那对脏路，陪阿是苦累个，这才得才对门熬，没有奶毛。大脏路，阿三阿三门是破砖，看得多皮表嘛，就你吧嘞。都是这嘛，没让妈哩陪阿是苦个，不表嘛有手呀，来过来路甜蜜吧嘞。查罗偏呢，就是让木多接触些美容马瑞，扫码找木吧。出面多二十码耶，万做大家，耶稣基督普通拿来转，阿苗的米瑞阿出面贴巴比的。哦，培养的看美容贴多接触些马瑞，留在大贴多真老多转，另眼阿片白皮皮，关老多卡白皮皮，苏木高面白老木吧，阿妹。爱罗有手来别闹吗？现在的基督是美罗玛利亚，出生呢，二零二几个，阿爹在那奥数当兵巴罗勒路，
the sit table ma suit down like body. Payashi go be an alma a po oka a door, six ten thadwari. Nadi kensa yatinga, shop baramashiba. Bobby on my solari lutiari. Duga, Liu don't go me be on my, do we a baby let town galidu go. Say your lumiwe, quitty, senti, dillo lick shibari. Nima a door be a labi, liga de pipine bobby talari. Li beka, ngamia dugo, ngasa tab your matel, mabi. Shiauga ngatia, not the nya tab your ma, neome sweno, ngama sab lulame. Balenia yale, pink and nibi. Did away maro, name by going up and luyasia shida. Let less as a siame sweno. Dingalim so well. Dinya, ngabian de gang lop. Li bota laino, a gonda. Time, ngabian de lao, me of dia people ngamalim about. Nabian sweno, Saint Salule gowne. Coating is yalem a luro. Ngama she the mere adi sutama. Ngadi gale, diva be the nail. ตุ้ยนี่มีบ่าดิงาจีบะลောက်จีหน่ําเลยกว่างากะรอติงโกตักโกตัยอะตอมมาลุนกะชุไลบ่าดิอะกุลุลุยะดารอเตียรอรอมะเตียวจาบิเมลุเตียวกะบะลောက်อซวนชีเปียวมาบะลောက်ซวนเน่เปจีเรสราจีงาติอองโกปะยะเมลุเซนซามิเปียมมาดิงาฮะลุเซนจีเปลุติงเหลีโกเปียวกูเรอะกุเฉิงกะดิสกาโกตะติทุยะเมอะเฉิงเม သူကအဲ့လိုတက်တည်ထူမဲ့လို့ကျုံဝါခက်ပေါင်လည်းများပြီးဖြစ်ပေမဲ့လေအယမတင်ခဲ့ပါဘူးအခုလေကျုံဝါရပြန်ပါပြီတကြိမ်ရောက်ရင်တခါအသိဖြစ်တဲ့အတွက်ကြောင့်မလို့ဟိုတုန်းကဘာပဲပြောခဲ့ဘူးတာပဲဖြစ်ဖြစ်သူမစင်းသာလက်ငင်းကိစ္စတာသူ့အတွက်အရေးကြီးတာဖြစ်ပါတယ်ဒီငါးကြီးအိပ်ပျော်သွားရင်ကောင်းမယ်ဒါမှငါလည်းအဲ့ရပြီချစ်သိမ့်တွေ့အကြောင်းကိုအိမ်မက်မက်နိုင်မှာငါလည်းတစိမ့်ရ
လေနာကိုမိပြောမှနားလဲအောင်ငါကြီးကလှုပ်ရှားနေတာနော်ငါကတက်နိုင်တယ်လို့မလှုပ်ရှားဘဲအာမွေပြီးနေရမှာသူ့ကိုသူအဲ့လိုပြန်ပြောတယ်အဲ့လိုတွေးတောလိုက်ညီတန်းလိုက်လှုပ်နေတဲ့အချိန်မှာပဲမောတွေပိုင်းကိုကြီးကန်လာခဲ့ပြီဒီကလေးကတော့တရွေ့ရွေ့မှန်မှန်ပါလဲရှိပါတယ်အရှိဘက်ကလေပြင်းတိုက်ခိုက်လာတဲ့အတွက်ကြောင့်လို့ဒီကလေးမှာငါးဆွဲတက်လောက်ခရီးမပေါက်ပဲလေးဆန်းမှခက်နေနေတာပါလဲရှိပါတယ်လိုက်ဤတွေကိုကြော်ဖြတ်ရင်တက်တက်တတရှိခိုက်ပဲဖြစ်တဲ့အတွက်အဖိုးအိုရဲ့ကြောမှာတိုင်းထားရတဲ့ကျိုးရဲ့တံတွေနေသားထိုက်သားရှိလိပါတယ်ညနေပိုင်းကိုရောက်တဲ့အခါမှာရှည်တဲ့ကငါးများကျိုးဟာခက်တက်တန်ဖြစ်လာပြန်ပါပြီသို့တော့ငါကရှည်ပေါ်တက်လာခြင်းမဟုတ်ဘဲနဲ့အရာထက်အနေငယ်တိတ်နဲ့ရေလွာကိုတက်ပြီးမှကူးခက်နေခြင်းသာဖြစ်ပါတယ်နေကအဖိုးအိုရဲ့ကြောဘက်နဲ့လက်ဝဲဘက်လက်မောင်းနဲ့ပခုံးပေါ်ကိုကြာရောက်နေပါပြီအဲ့ဒါကိုထောက်ပြောင်းမှငါကအရှိမျောက်စီကိုဆွဲသွားနေကြောင်းဆိုတာကိုသိရပါတယ်။သူကငါကြီးကိုတကြိမ်မြေပူပြီးပြီဖြစ်တဲ့အတွက်ဝမ်ပိုင်အောက်ကစူးတောင်ကြီးတွေကိုဖြန့်ပြောင်းမှအမီကော့ကြီးကိုထောင်းကရေထဲမှာကူးခတ်နေတာကိုစိတ်နဲ့မန်းကြည့်လို့ရပါတယ်။အဲ့လောက်နဲ့တဲ့ရေနဲ့မှငါကြီးကဘလောက်ဝေဝေမြင်နိုင်လိမ့်မယ်ကိုအဖိုးကသိချင်မိပါတယ်။ငါကြီးရဲ့မျက်လုံးမှကြီးလာတယ်။သူ့ထက်မျက်လုံးသေးတဲ့မြင်းတတော်မှာမောင်ထဲမှာမြင်နိုင်စွမ်းရှိတယ်။မိမိကိုယ်တိုင်ကလည်းတကြိမ်သုံးအခါကမောင်ထဲမှာမြင်နိုင်စွမ်းရှိခဲ့ပူပါတယ်။ပိတ်ပိတ်ပိင်းမောင်နဲ့အဲ့ဒီအမောင်ထဲမှာမဟုတ်ပါဘူး။သို့တော့ကြောက်တကောင်လောက်နေပါအမြင်တန်းခက်လေးပါတယ်။အဖိုးဦးရဲ့ဘက်လက်မှာနေရောင်ကျောက်ပဲဖြစ်ဖြစ်လက်ချောင်းတွေကိုလှောက်ရှားပေးနေတဲ့အတွက်ပဲဖြစ်ဖြစ်တွေ့တဲ့ကျင်လုံးဝပျောက်သွားပြီဖြစ်ပါတယ်။ဒါကြောင့်မလို့ဘက်လက်ကိုပို့ပြီးမှအားပြူနိုင်နေပခုံးကိုတစ်ချက်တစ်ချက်တွင်းနေတိုင်းထားတဲ့ကျိုးရတဲ့ကိုအတန်ငယ်ပြေရာပြေးချောင်းရရှိပါတယ်။ငါကြီးရေအခုထိတောင်မင်းမမော်သေးဘူးဆိုရင်မင်းကတော်တော်အံ့ဩဖို့ကောင်းတဲ့အကောင်ကြီးပါလားကွာလို့ရှေးရွတ်လိုက်ပါတယ်။အဖိုးကအတော်ပင်ပန်းလေးရှိနေပါပြီ။မိုးကလည်းမကြမ်းမီချုပ်တော့မေ။ဒါကြောင့်မလို့တောင်မြောက်လေးပါစိတ်ဝင်စားမိအောင်စူးစားပြီးအကြောင်းရှာပါတယ်။သူကပစ်ဘောရိုက်ပွဲအကြောင်းကိုတွေ့တယ်။နေယူရောက်မှရှန်ကီအသင်းနဲ့ဒက်စထရိုက်ကကြားအသင်းတို့ရှင်ပြိုင်ကစားကြတယ်ကိုလည်းသူသိပါတယ်။ဒီနေ့ဟာဆိုလို့ရှိရင်တော့ဘောပွဲတည်တင်းကိုငါမကြားရတာဒုတိယမြောက်နေ့ပဲ။ဒါပေမဲ့ဒီမဲ့ကိုယူကြီးတို့နိုင်မင်းစရာကိုငါကျင်းသိတွေ့နိုင်ပါတယ်။ဂျေပနောက်မှာကျက်စုယိုထက်တာတော့ဒီကောင်ကြီးကအမှားရွေးမရှိဘူး။ကောင်းကောင်းကစားသွားနိုင်သေးတယ်။ဖနောက်မှာ
ကျက်စုရုပ်တက်နေတယ်ဆိုတာဘယ်သူပါလဲဖနာကိုကြက်ခွက်ခံရတယ်လို့နာကျင်နေမလားငါသာဆုံးလို့ရှင်တော့ဒါမျိုးမဆိုထားနဲ့တိုက်ကျဲတွေလို့မျက်လုံးတစ်ဖက်ဒါမှမဟုတ်ရင်နှစ်ဖက်စလုံးကန်းနေတာတောင်မှဆက်ပြုံမခွန့်ကြတယ်လို့ခံနိုင်ရှိမယ်မထင်ပါဘူးအော်လူဆိုတာဟာကျင်းငယ်ကြီးတွေဒရိတ်ဆန်ကြီးတွေနဲ့စားလိုက်ရင်တော့လေဘာမှပိုမစွမ်းပါဘူးလားဒါပေမဲ့ငါကတော့အခုရှင်နဲ့ချင်းမှရှိတယ်ငါတရဝကြီးပဲဖြစ်လိုက်ချင်ပါတယ်လို့အစင်တစိုက်တွင်းနေမိပါတယ်ငမန်းကြီးတွေမလာပါစေနဲ့ဗျာငမန်းတွေသာရောက်လာရင်တော့ငါကြီးရောငါရောဖျားတရတော့မှာပဲလို့ရေရွတ်လိုက်ပါတယ်ငါတို့အထင်ကြီးတဲ့ဒီမက်ကီယိုဆိုရင်အခုလိုငါကြီးတကောင်နဲ့သူ့နိုင်ကိုနိုင်အပြိုင်ဆွဲပြောင်းငါလိုနေနိုင်ပါမလားမသိဘူးသူကတော့အသက်လည်းငယ်အားခွန်ပလလည်းကောင်းတော့ strong ငါထက်တော့ပိုချင်တယ်ပိုနေမှာပဲလေသူ့အဖေလည်းတငါတယောက်ပဲလို့ဆိုတာပဲအဲ့လိုတွေ့တော့နေရင်နေဝင်သွားလိမ့်ပါတယ်အဲ့ဒီချိန်မှာသူ့ကိုယ်သူအားတက်စရာအဖြစ်အပျက်တစ်ခုကိုပြန်ပြောင်းမှတတိယမိတယ်ကာဆာဘလန်ကာစိတ်ကံမျိုးထမင်းဆိုင်တစ်ခုမှရောက်ခဲ့တဲ့အချိန်တုန်းကစင်ရဖွဲကွန်ပျိုကနေနီဂရိုဂျီတယောက်နဲ့လက်လဲပြန်ခဲ့ပူပါတယ်နီဂရိုဂျီကအဲ့ဒီစိတ်ကံမှာအတန်းဆုံးသူဖြစ်ပါတယ်သူတို့နှစ်ဦးသားမှာစပွဲပေါ်မှာမြေဖြူနဲ့စီးသားပြောင်းမှစီးပေါ်မှာတဒောင်တွေကိုထောက်ပြီးတော့လက်မောင်းနှစ်ဖက်ကိုထောင်ပြီးပူးရွှက်လက်လက်သီးချင်းစုံညက်ပြောင်းမှလက်လဲပြိုင်ကြတော့တင်းနေတဲ့တညာတိတိကြာခဲ့ပါတယ်တယောက်ကတယောက်ရဲ့လက်ကိုစပွဲပေါ်ကိုလှမ်းကျသွားအောင်အားကုန်ဖိချတယ်အဲ့ဒီပွဲမှာလောင်ကြီးထက်တဲ့သူကလည်းတတော်များတယ်လူတွေကရေနဲ့စီးမီးအောင်အောက်မှာအခန်းထဲကိုဝင်းချီထွက်ချီပြူနေကြတယ်သူကနီဂရိုကြီးရဲ့လက်သီးနဲ့မျက်နှာကိုစစ်စစ်ကြည့်ပြီးဇွဲခန့်နေခဲ့ပါတယ်ပထမ၈နိုင်လောက်အကျိတ်အနေဖြစ်နေခဲ့ပြီးတော့နောက်ကျန်နိုင်ပိုင်းတွေမှာဒန်လူကြီးတွေအိတ်ချိန်ရစေဖို့အတွက်ဒူးကို၄နိုင်ကြနဲ့အလဲပေးကြတယ်သူတို့ကဒူးကိုဒူးကိုမျက်နှာကိုတွေ့တွေ့ချိန်ပြောမကြည့်ရင်အားပြိုင်နေကြတော့သူရဲ့လက်သေးတွေနဲ့နီဂရိုကြီးရဲ့လက်သေးတွေကြားနေသွေးတွေယူစီးထွက်လာတယ်လောင်ကြီးထက်တဲ့သူတွေမှာတော့အခန်းတွေကိုဝင်လိုက်အပြင်းထွက်လိုက်ရှိနေကြပြီးတော့အကံပေးမှာချထားတဲ့ကလထိုင်မြေကြီးပေါ်မှာထိုင်နေတဲ့သူတွေကထိုင်ကြတယ်အကံနေရံတွေမှာအပြန်ရောင်းလွင်လွင်တုတ်ထားပြီးတော့ရေနဲ့စီးမီးရောင်ကြောက်ထွက်တဲ့အရိပ်ကနေရံပေါ်မှာလှုပ်ရှားလက်ရှိပါတယ်နီဂရိုရဲ့အရိပ်ကြီးကမိအိတ်ကိုလေတိုက်တိုင်နေရံပေါ်မှာရိမ်းထိုးနေပါတယ်တညာလုံးသူသားမီးကိုသားမီးတကယ်ကြီးဖြစ်နေခဲ့ကြတယ်နီဂရိုကြီးကိုဖရမ်အရဲ့တိုက်တဲ့သူကတိုက်ပြီးစီကရက်မြင့်ညစ်ပေးတဲ့သူကပေးကြတယ်။ဖရမ်အရဲ့တစ်ခွက်တောက်ပြီးတိုင်းနီဂရိုကြီးကတိုးပြောင်းမှအာသွန်လဲဖိလဲတက်ပါတယ်။ဒီချိန်မှာအဖိုးအိုကို၃လက်မလောက်ပဲလက်မောင်းလှန်သွားအောင်လုပ်နိုင်ခဲ့ပါတယ်။သူကအဲဒီခါမှာတော့အဖိုးအိုမဟုတ်သေးချန်ပီယံဆန်တီယာဂိုပဲဖြစ်ပါတယ်။သူက၃လက်မလောက်လှန်သွားတာကိုအလဲဘိုဟိုကိုရအောင်ပြန်ပြောင်းမှမှတ်တင်နိုင်ခဲ့တယ်။အဲ့ဒီအချိန်မှာလဲသူကအားကစားသမားလည်းဖြစ်အားအင်ဘလာလည်းကောင်းလာတဲ့နီဂရိုကြီးကိုနိုင်ချီပြီးဆိုတော့တေချာပေါက်တွေ့လိုက်ပါတယ်မနဲ့မိုးလင်းတဲ့အခါမှာလောင်ကြီးတင်ထားတဲ့သူများတင်ရေးပွဲဖြစ်သိမ့်ပါတော့လို့ပြောပါတယ်ဒိုင်လူကြီးတွေကကောင်းခါနေပါတယ်အဲ့ဒီအချိန်မှာနီဂရိုရဲ့လက်မကိုအားသွန်ညှစ်ပြီးတော့မှဖိလိုက်တော့စပွဲပေါ်ကိုဒုတ်ဒုတ်ထိကျသွားတယ်လက်လက်ပွဲမှာတင်းင်းကူနေနေမနဲ့စခဲ့တာတင်းနေလာနေမနေကြမှာပဲအပီးသက်တယ်။လောင်ကြီးထက်တဲ့သူတွေကသေးသေးပွဲအဖြစ်တင်းပီးခိုင်းခြင်းမှာဟာဗနာကြောက်မီသွေးကုံနီကအလုတ်စင်ဖို့နဲ့တကြားအိတ်တွေကိုသင်းမောပေါ်တင်ဖို့အတွက်ရှိနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။သူတို့ကအလုတ်စင်စရာမရှိရင်ပွဲပြီးအောင်စိတ်ပြင်းတစ်ပြေးကြည့်လို့ကြာမှာဖြစ်ပါတယ်။သို့တော်လည်းအလုတ်စင်ခြင်းမတိုင်မီမှာသူကပွဲပြီးအောင်အနိုင်နဲ့လက်လဲပေးနိုင်ခဲ့ပါတယ်။အဲ့ဒီချိန်ကြီးစပြောင်းမှသူများကသူတို့ကိုချန်ပီယံပွဲတက်ပြောင်းမခေါ်ကြတယ်။မျိုးပေါက်မှာစိတ်မကြေပွဲတကြီးလှုပ်ပြန်တော့အလောင်းစားမှာအရင်ကတော့မများတော့သူကပထမပွဲတုန်းကငယ်နိုင်ဖြစ်နေတဲ့နီဂရိုကြီးကိုလွယ်လွယ်ပဲအနိုင်ယူခဲ့တယ်။အဲ့ဒီနောက်မှာအဖိုးကတပွဲနှစ်ပွဲနှွဲလိုက်ပြီးတော့နောက်ထပ်လှည့်မလဲတော့ပါဘူး။သူစိတ်ကထက်သန်ရင်ဘသူ့ဘက်ဖြစ်ဖြစ်အနိုင်လဲပြီးသားဖြစ်လိမ့်မယ်လို့တွေးမိပါတယ်။ငါဖက်လို့အသက်မွေးရတဲ့သူ့အဖိုးလက်လဲခြင်းဟာညာလေးကိုဒုက္ခပေးနိုင်ကြောင်းသိတော့ဖြတ်ခဲ့ခြင်းလည်းဖြစ်ပါတယ်။သူက
Poinge keli riko, bebel lene zimbioma dukede. Toto, bele ma bekama akumia kebao. Do kai see the mia, galangazepti da miadi at the damlo. Sing me taro bao. Nilo dia didi dada, new dolly bill, dreamy body. Nanabi a ima bodi a drap, dulema, jet desiam shiba. Dina babsi o malelo, say sonny me body. Eritema, my yammy can't say good wine. Lee in the sea, do come bonny, piano body. Lee a shake danny the niama. Gabia odia, lambiama tapian contari. Gabian we are. The long manny and limp by no shima bello. Look as you show me body. I did no man, as you go, yellow, yalu yanya. I'm not jugo, I can't sense it. Dodo, Julia, a dins on penny bioma. The domain jullo me away. A shame waggle we see me on my trellade drag. Less short like Bobby. Legally, as you go to peep your barney at Chima Duga. Lay in Biago, Nessie the song like your ma, genie me body. Lay in Bianing and Nitini, a dozen abbey. Belego amiga nibiro ma miara. Belloni ma valet. Gaukin me mega, ma bian yen no. Narigo, gaukin me nai ma bo. Nada soin, a lenny and lap amiga nibiro. Lay in Bianet peep peep bian. Narigo dizzy to marry. Lay penna lidrine light donga. Should I take Naka Nibiro? Dini Rado, Nari, a domem yap nini abari. I niaga dini, limp by dua. Bobioma sing out she did. Biro, not o logo, miare a bee. The gowsy a bee daga, a saint winnie. Kaya a sedrigo dot miare. Papillo yene see town de ma. She did not we got. Kaya a set of doubt is shinny bali. Limp by dua a sing out bama pop. The rugo ga. Free up in it, I Time it. Tig on it again, Salalo Asago, handy there, Katai. Malang are you, Lube? Gulong be bama, mayen see ya, a saint we go to yari. Nemia could cut bonny, Lubella. A poor got the center side, dread on me, bunny. Mauye ma pong me, ma be. A poor ye legally got. Saka so tight bongy to coo ye. A big old chat them in lagere. Tay bongy got, lying a little drama. A wire tally, delolo de e no bali, she bari. Aritema, Namia do these are the cuga. Lay by the gown and labioma, hellly bari. A lay by ga, lady ma, do look up your ma. Come like it ega, when lose any adri. Shrey out let Dora go, near Laya be your body. Lay by ga? Namia take delene. She will go down and let an it tap up your ma. Come, Mari. A poor ga. Nadi had hiring Amia Dugo, Napacoma, Tabia ma, Naline, soapy melee. Leaper by go, gone to a body. Adina, ma, meanie, that limp by go. Bailin is written in it. Delare to Zamugo. Bailin and Labia ma, name be ali. Limp by ga, leaper nago, shall labia ma. Cayogare, Lubia, ya can eat a chain noa. Duga leapogo, sweating like body. Limp by ga, Amia, Timmy de, Pizago. Hadi, say de pillowlet. She lani de gugale, dunga ligane. Len we go to pepe ya kale shibari. A poor ga limpa ye bezaga ngamia de go piola be an ama. Sadding on it, a sad de debi ama. Ngamia do go ye de go bien tala de. Adina ma li uzi go do ye be la giddy. Adina bacone tabi sweating adi ye do go. Nya bacoa be bacongo biawine. Nya lego shima nibi sip ya mari. Lego ye see inga. Belego nilo di, windwara go web to pay. Namia doji, she dego dancing thwara web to pay, dini me body. Digo dia pama matuta di bulu. No gani ye you like day. Dodo, lego ye de nibi, santa tiama. Lay at tamaro di di dada, neither we struggle the dita miari. Cut down the tongue go shabby on ma, lebe ma galante tami. Tama nya dino, ngadi sweetaka. Bobio ma li doa ao. Doa le nya bai go kakao nui nai na be. Zima ka le. Nui o ma bo lu nou ka ni bio lai paare. Lien bai go ro. Kana li ta ma pye. Dui a tret ne li me. Keta ria le. Ben ma shabio ma te ta bo go bi ma lo doa. Aku ni ro. Ni uin pio pia ma. Nga ji ii si si ni ba si li. Ni uin te isra. Nga dui a ni ke a re a te me lu. Tu ga dui lai mi paare. A poor old guy, do let go lead him, mammy, be a take a tally body. Do go good that night, the mia, that that all. Leo go do me, your ma,
งามยาจูสเวทาริเจงกูลูเทลีเทปูโยมาคันซาเอานี่อาเปลี่ยนปีแบบเช่นไรงาก้าคุปิญญาติยูนี่อาตลุชินีดงมาเวลาเดี๋ยวพี่มิวกูอาคุมาเวจงปุรีที่เขากำจีดงว่างามยาเจงกูฮัมมี่ราเลมบ้ามามาซาบูอาก้าวจีตลาอาซากาเลงามยาซาซีเจมารีงาการอโบนิดังงาเด็กกาวลงกูซาบีบาบีมันเอพยันสโลชินอลิมไปกูซายาอเม งาพี่ยินเนเนเนปป้าเปียมีเซนเซนซังออกมาเลยโบนิดางาเทตโตตามมาเลยไหมที่เราเว็บโบเป็นกิจกรรมสูงก็ใจจีเป็นเนตโตเป็นมาลุเล็บเชื่อมเลยลูกอภูอุกาดูเลชิบารีมองมีจิตาเป็นเนนิตินเลยกว่างาการอเป็นเลกันอีกครั้งละวินะนิตาไทยตาเลชิเรจันเนเนตัญญาโพงามาสาเซียเลพูลาวนิบิเกลีโกสวยมาตาเซสวยสังกว่าลูกนกับยอไลปารี อเมริกาตู้มาเลนิตาไทยตาชิลารามาฮอบบาบูโจปูบิอามาไตทายาเรโจปิมานายอมกะบ่าวทงลาทงตัวบารีทับิเมทาเรสูราดิโกงาจงผู้บีเบยาเลกันเนเนปงตัวรานีเปเลกาจวดดีรอบจีตัวกงนาเมงาจิดาวดีบ้ามาเมพิบูซาบุยิกากุเลงากาตุเทอาชาตาชิเรลตัวมีบารีเซปเตมาลายาดีมานิตาดูราเว็บพิเศษนิลงเปียวตานีอามาดูกะ ยูจีเว้นลาโรราตัวก็ปวดใจบางอย่างรอช้อนี่เรื่องลิ้วจงกูจอมีเนตันในตำยาเตต้าเอาจะแผ่นนี่ลีบารีเจดีเล่นลานี่เปียมาบีนักขัตยารีเอะมีน้ำมากูผู้มติบามติโตโตประมาณสองเท็ดเจกูตุ้มยี่นี่อาหรับเจ็บบารีมาจากเคเจสองน้องเมย์โมก้าวเข็มเปียมาตัวพอรีทเวลารอเมย์ลุดูมีบารีงาจีอาเลเจริลูบาเบ งาไม่สวยบาเบ้ทีงาจีมิวโรจ่ายอะไรไม่จ้าผู้บ่าวเมื่อไรแม่เมียผู้บ่าวแต่ไม่ตู้กงาแต่ยารอมาลูเรียเจริโกพันบุตรโปจ้าไม่ใช่ละโดดีละบ่ลากูเลตตาโปลูเรียจูซาจ้าไม่สวยลาจีก็ช่วยเบียนยารอมาเบ้ปีโรนิโกเลียเอาพันมาพี่เมย์ไอ้ลูกบอกว่ามิวเนสวยนอลูเรียก็โกจูเนียจีเกะอะคุโรงารัวกันก้าวหน้าโปลูตัวจะพันเบียมาจีบาร์เลยไอ้ที่น่าจะพันตู้ก็ ป้าป้ามาสายตีเรงอาจีด้วยใส่มะกอบเช่นนี้มีบารีใส่มะกอบเช่นเป็นมาเลยอาจีก็ตีแต่แม่ลูกไปพิจารณาใส่มาชอบลูกไม่ยากเปล่าอาจีตากูเชื่อปีสายยังลูกเป็นเนี่ยสาวว่ามาเลยปีรอที่อาจีกูลูเรซ่าไทยปั๊มล่าสุดเส้นสาวพูดลูกบารีเฮ้ยลูเรียเป็นสาวมาเลยตุ้ยยายเนี่ยตุ้ยตุ้ยเด็กน่ากูก็สาวพูดมาไทยจะมาบุลูกด้วยมีเปล่ามาเลย ที่เจ้าอยากรู้ก็เส้นทางโบเจงั้นอัดด้วยยังไม่มีบ่าวเลยจะไปแม่ลูรีก็โม่บอกกันเองลาจุยเจริโกพันซีตับเชี่ยสยามลูรอบูเร่อพี่ก็เลยโตลาบาบีเป็นเลเร่มาช่วยปีเร่บอกว่าจูริโกพันซีตับเชี่ยซานี่อะไรเราเป็นเราลาบารีอืมอะคุโรอสเวลีเอาเราได้ชาทายาเมกิซากุเส้นทางยาวไหมที่เราเล่าเดียดด้วยจำลูกเก่าหน้าเลยสิเด สู้อะไรสิเดลีกาโปลีตัวเรื่อยจำลงอาชีกาอาชีเดลาวสาวสวยเนี่ยงามยาจูรีส่งแบบเปลี่ยนลีกาโปลีตัวเรื่อยตัวอาชีกาอาชีเดลาวสาวสวยเนาะจูเปียตัวมางามยาจูกาส่งแบบเปลี่ยนอาชีกูเลยงาเลลุลายาเลยเมลีกาคุลูปนิดาโรเลยจูนอุสโลจ่าเชียวเท่าข้ากันจารีงาจีอารออาชีเดลาวเชียวเอาเล่ามาปีเวเน จะจ้ากันไปงาพัวเลยบีอย่างกินอ่ะปอพาไปพิจิตรีเลี้ยงไปกูอุ้ยเต้นเอาเบี้ยมามาปุ๊กเหงมันน่ากินมาอาชีเอาเนเน่สาทายาเม่เนี่ยงากูจะไหนเล่าน่าไล่ออกมาเลยงาจีกูมันเล่าไม่เสร็จยังยิ่งเต้นเต้นนี่อะไรลูกตัวบ่ทาเบี้ยมาหน้ามาปีรอมาเวลีไปกูตัวเบี้ยมางากูกันยังเราเต้นเลยใช่ยังเราเสียชีลากูเช่นใช่เบี้ยมาเราอยากรับพี่ปารีที่จ้าเนี่ยมารอที่กางจีพามีอาท่าเรามาเลย ไปรู้นิมเลสระอาเกะขนาดไหนบ่เราแต่กูชาท้าพวกกิสากะเนี่ยกูเรียกกังกูจะคุยยังแต่แม่กูกิสามากูไม่กูเลยจีพูดรู้บ่เลยตัวเองอายุตีดำห้องงามยาใจกูเข้าไปมาเป็นสาวกูไม่มีสิทธิ์อะไรงาจุลายาบ่เลยงามยาใจเจ้าก็รู้ตัวจ้ะมูลาอ๋อมาหูตีบ่ตัวเองไปเที่ยวกับซานิดายตัวกูไปดูกับบาลูนีรามันไม่ติ ถ้าอยากได้เราเล่าลาไปไก่น้าตาน้าไล่ปารอพ่ออุ้ย
Now tell me, Bama Lucyam low. Do bada do a low show never lay mellow. Do go to say to him a beomy body. Do tea up his solution on a nail out that door out. And now you lay at it. A day do pilla be pippy melee. Lama treated a dread tame a go. Man saya kepari. And now you lay at it so be melee. Hoodie buddy. And now you line it out to go. Ama be tavari. Do become my tenny day to ga. Gaji sweated a dread am lodini up your body. Do do to ga. Do lega. Lina go sway tire to damlo. Dida ago. Lutian liga bovia ma. Ten tire to look tenny lalo. Gaga gamia to go lina de tita lie. A shank a libe. Tavi me. Gaga the test sound show lie. Do pet to my lame. Time it. Do dandy de dango. Go nigger you must say. Dark and tabido, nini de. Biro, let the pega. Do go shorty day. Shall be put a drag, a same thing, gaitaya mapje party. A body no. May a yadidam hobble. Day in it in ya she to be a ma. Now day it. Sepole she did it. Tadamlo. Dig out in ye that the she need a kaima, the nade a lo. May lo ya o nila lisha mapje ma. No loma a ya no. May ugale shema maho bulu. Imitam pio mari. Nga kaune a shimari he. Imitamaku shimari. Kaungi ga jerry lube, titi lile shibari. Diminga a potter luli dira o mammy. Nidwe, ladrida, a setare a kashire. The modia dira, then pew look. Nini are attain rile shire. A mota ni the loo. Mount attain rile shibari. Duale a pier a po, the detire. A le a ya ao. Namia two gule say tire ao. Deni ni ne. Daya me look the boba party. Lay by ngagule. Kaya omega saga she did it. Lay dorigo. Can let tape your ma. A bionile, but so nina gule. Do any me body.